မိုင်းရပြောတယ်နင်းနေပြောပါကိုရောနောက်နေတော့မျိုးဝါကြီးဖြစ်နေနေရအောင်ရမလားမရအောင်တော့ကွယ်နော်မျိုးဝါကြီးဖြစ်တော့လေနော်အဲ့အကြောက်တာအတားလည်းလည်းကောင်းပါလေအကြီးလေးနေနေရော့ဒါနဲ့လွှဲမှာပတ်သက်လာပါမယ်ဈေးမခေါ်တော့1500ဈေးမယ်ဈေးလေးခေါ်ကြည့်ပါလားကျွန်တော်လည်းရင်နဲ့အေးထွားရအောင်နေပူရဆိုတော့နော်ဈေးထွက်ရင်ဈေးခွင့်7000အောင်လေဟုတ်လေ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 တဲ့ဟာစားနော်လေလေတဲ့ဟာစားတူနော်ဒီနေ့ပြောပါဗျနေပြောပါကြော်လေးဒီနေ့လှနေတယ်နော်မဆိုးအလှလေးလာတယ်နော်ထောင်းရပိုင်းရမလားရှားပိုင်းရှားကြီးပိုင်းမဟုတ်ဘူးနော်ရှားပိုင်းရှားပိုင်းကြိုက်တယ်ရှားပိုင်းဘယ်စင်းသားလဲဟာစေစေပေးရှားပိုင်းက900ပေးကြမလားပေးကြမလားပေးကြမနော်ပေးကြစံတော့ပေးကြမပေးကြနဲ့ဆိုလည်းမပေးကြလို့ရတယ်ကိစ္စမရှိဘူးနော်ညီကိုတွေပဲလက်မလို့ဆောင်ရတယ်ဒီလိုရတယ်ဘာလို့လဲ